ငွေလားချေးတဲ့လူတိုင်းကိုအာနာလို့တနာလို့ဆိုပြီးငွေချေးပေးလိုက်မယ်လို့တွေးရင်ပြန်တောင်းတဲ့အခါအောက်ကျခံရမယ်ကိုလည်းတနာဖို့မမေးနဲ့ဗမော်ဆရာတော်ဖရာကြီးရဲ့ဆုံးမသားတွေကလို့ကြွေးပေးသူကဂျွန်နဲ့တူကြွေးယူသူကတခင်ဖြစ်ဆိုတဲ့ဆုံးမစကားအလကားထားခဲ့တာမဟုတ်ဘူးငွေလာချေးတဲ့အချိန်ကတော့မျက်နှာငယ်လေးနဲ့တိတ်မကြပါဘူးပြန်ပေးမယ်ဘာညာနဲ့ပြောခဲ့တဲ့သူတွေကပေးရမယ့်အချိန်လဲရောက်ရောအတိတ်မေသလိုလိုရွှေပြောက်တလိုလိုလှုပ်တက်ကြသေးတာအာမနာတန်းတောင်းတော့လဲကိုငွေနဲ့ကိုအမုန်းခံရပြန်ရောဒါကြောင့်လူတိုင်းကိုနေရာတိုင်းအားနာမနေနဲ့အားနာရင်အောက်ကြရတတ်တယ်သူများအကြွေကိုမဆက်ဖဲနေလိုက်တာဟာလူနှစ်ယောက်ကိုစော်ကားလိုက်တာပဲတယောက်ကကိုကိုယုံယုံကြည်ကြည်နဲ့ငွေချေးပေးလိုက်တဲ့သူနဲ့နောက်တစ်ယောက်ကတော့ကိုပြန်ပြီးစော်ကားလိုက်တာပဲဘာကြောင့်လဲဆိုတော့လူတစ်ယောက်ကကိုသူပိုင်တဲ့ငွေတွေချေးငှားပေးလိုက်တယ်ဆိုတာကိုယုံကြည်လို့အမှန်တကယ်ခင်မင်လို့ချေးပေးလိုက်တာပဲဖြစ်တယ်ဒါကိုကပြန်မဆက်ဖဲနေလိုက်မယ်ဆိုရင်ကိုယုံကြည်လို့ခင်မင်လို့ချင်းကားပေးလိုက်တဲ့မိတ်ဆွေတယောက်ရဲ့စေတနာကိုစော်ကားလိုက်တာနဲ့အတူတူပဲနောက်တစ်ခုကတော့ကိုစော်ကားလိုက်ခြင်းမှာလူတစ်ယောက်မှာဂုံတိတ်ခါဆိုတာရှိပါတယ်အဲ့ဒီဂုံတိတ်ခါကိုတန်ဖိုးထားတတ်ဖို့လိုတယ်ဒီလိုမဟုတ်ဘဲကိုကသူတစ်ပါးရဲ့ငွေကိုချေးပြီးပြန်မဆက်ဖဲနေလိုက်မယ်ဆိုရင်ကိုရဲ့ဂုံတိတ်ခါမြောင်းနဲ့ရောက်သွားတော့မှာပေါ့တသက်လုံးသူတစ်ပါးရဲ့ငွေကိုချေးပြီးပြန်မဆက်တဲ့သူဂရိမတီတဲ့သူအဖြစ်လူတိုင်းဟာအယုံကြည်ကင်းမဲ့သွားမယ်လေဒါဟာလူတစ်ယောက်အတွက်အဆိုးဝါးဆုံးကိစ္စပဲဒါကြောင့်ကိုကအရေးပေါ်ငွေလိုသူတစ်ပါးစီကချင်းကားပြီးရင်နဲသည်ဖြစ်စေများသည်ဖြစ်စေကြေးအောင်ဆက်နိုင်ဖို့ကြိုးစားပါဒါမှသာမင်းဟာဂရိတီတဲ့သူတစ်ယောက်အဖြစ်နဲ့ဂုံတိတ်ခါရှိနဲ့ဘဝကိုလိပ်ပြလုံးဖြတ်တန်းနိုင်ပါလိမ့်မယ်လင်မယားနှစ်ယောက်အတူတူပတ်စံစုရင်ရရှိလာမယ့်ကောင်းကျိုး9ချက်နံပါတ်1အိမ်ဝယ်တာလိုမျိုးကြီးမားတဲ့အိမ်မက်တွေကိုလက်တွေ့အကောင့်ထဲပေါ်နိုင်တယ်နံပါတ်2တယောက်နဲ့တယောက်ယုံကြည်မှုတွေပိုမိုခိုင်မာလာတယ်နံပါတ်3ငွေကြောင့်ဖြစ်တဲ့ပြဿနာနဲ့ရန်ဖြစ်စကားများတာတွေတိတိတသာနည်းလာမယ်နံပါတ်4နှစ်ယောက်စလုံးငွေကိုမလိုအပ်ဘဲမသုံးပြီးတော့ဘူးနံပါတ်5ဒီမှန်းချက်ပန်းတိုင်းတွေကိုပိုပြီးမြန်ရောက်ရှိစေတယ်နံပါတ်6ကျန်းမာရေးလူမှုရေးစားတဲ့အရေးပေါ်ကိစ္စတွေပေါ်လာရင်အတူတူရင်ဆိုင်ဖြေရှင်းနိုင်တယ်နံပါတ်9နှစ်ယောက်တစ်ဘဝခံစားချက်နဲ့မိသားစုစည်းလုံးညီညွတ်မှုကိုပိုပြီးခံစားရစေတယ်ဘဝကိုလင်းတို့လိုစောက်ထိုးမြင်နေတဲ့လူတွေအတွက်ကိုဟာကင်းမီကောက်ထောင်းပြနေဖို့မလိုဘူးကနန်းလိုကန့်လန့်သွားနေတဲ့လူတွေအတွက်ကိုဟာဘေးတိုက်လျှောက်ပြနေဖို့မလိုဘူးမြစ်ကျင်းတဲ့အခါရေစီးတန်တယ်လူအမြင်ကျင်းတဲ့အခါအငင်းတန်တတ်တယ်ဒါကြောင့်ကိုနဲ့အမြင်ချင်းမတူတဲ့သူတွေနဲ့ပြိုင်မငင်းနဲ့ညင်းလေရှုပ်လေညင်းလေနဲ့နောက်ဆုံးမှာရံများတာပဲအဖတ်တင်လိမ့်မယ်ပညာရှိကြီးတယောက်ကပြောခဲ့ဘူးတယ်အယူတစ်ယောက်နဲ့ညင်းခုန်တာဟာအယူနှစ်ယောက်ရှိတယ်လို့သက်တည်ပြလိုက်တာပဲတဲ့သူတို့အမြင်နဲ့သူတို့လုပ်ရက်ကသူတို့ရဲ့သမိုင်းကိုယ့်အမြင်နဲ့ကိုယ့်ရဲ့လုပ်ရက်ကကိုရေးရမယ်ကိုယ့်ရဲ့သမိုင်းပဲဒါကြောင့်တခြားသူတွေရဲ့အထင်နဲ့အမြင်တွေဝေဖန်တာတွေကဲရဲတာတွေကိုဂရုမစိုက်နဲ့လိုက်ခံသားမနေနဲ့ကိုလန်းကိုဖောက်ကိုလန်းကိုရှောက်ရင်းနဲ့ကိုယုံကြည်ရာပန်းနိုင်စီကိုပဲတဲ့မတ်မတ်ရှောက်လန်းလိုက်ပါဒါရိုးရှင်းတဲ့ဘဝအောင်မြင်ရေးနည်းလမ်းပဲကြွေးတိုင်းစားရင်ခိုင်းတိုင်းလုပ်ရတတ်ပြီးပေးတိုင်းယူရင်ပြောတိုင်းခံရတတ်တယ်ဒုက္ခအလွဲပြီးဘယ်အရာမှအလကားမရတတ်တဲ့လောကကြီးထဲမှာမျက်နာငယ်ငယ်နဲ့မရှင်းတမ်းခြင်းသူမြန်းစီကယူဖို့ထက်ပေးနိုင်ဖို့ပဲကြိုးစားပါအိမ်ကိုတိတ်တဆိတ်ဆောက်ပါပြီးရဲ့အခါမှာအိမ်တက်ပွဲကိုလူသိရှင်ကြားကျင်းပလိုက်ပါတိတ်လေးပိုပန်းပါနှစ်ကိုကြားလက်ထပ်ခွင့်တောင်းပါပြီးမှမင်္ဂလာဆောင်ကိုလူအများရှေ့မှာဆင်နွှဲလိုက်ပါမင်းကိုမနှင်းမျိုးတဲ့သူတွေကိုမင်းရဲ့လက်တွေဘဝကိုပဲမြင်ခွင့်ပေးမင်းရဲ့ကြီးမှန်းချက်တွေကိုမမြင်သေးနဲ့စစ်တုရင်ကစားတဲ့အခါစကားမပြောဘူးလက်တွေအကွက်ရွှေကြတယ်စစ်တုရင်ကစားရင်တစ်ခါပဲစကားပြောတယ်အဲ့ဒါဘာလဲဆိုတော့ငါနိုင်ပြီလို့ကြေညာတဲ့အခါပဲဘဝဆိုတာစစ်တုရင်လိုပဲမင်းဘာလုပ်မယ်ဆိုတာကိုလူတွေသိအောင်ကြိုးမပြောနဲ့တိတ်လေးပဲအောင်မြင်အောင်လုပ်ပြလိုက်မိတ်ဆွေစင်မပီးသားတဲ့သူတွေကမင်းအစင်မပြေဘူးဆိုတဲ့သတင်းကြားတာနဲ့လမ်းမှာတွေ့ရင်တော့ရှောင်ဖဲသွားကြလိမ့်မယ်မိတ်ဆွေစင်မပီးသားတဲ့သူတွေကမင်းအစင်ပြေးနေတယ်ဆိုတဲ့သတင်းကြားတာနဲ့ဒီလိုကောင်မျိုးခွေးဦးကောင်းသားတမွန်းတဲပါကွာအရင်လိုအခြေအနေပြန်ရောက်သွားမှာပါဆိုတဲ့စကားမျိုးတွေနဲ့အတင်းတုပ်ကြလိမ့်မယ်မိတ်ဆွေစင်မပီးသားတဲ့သူတွေကမင်းအစင်မပြေဖြစ်နေတာကြာရှုံးနေတာစည်ရဲမွဲတည်နေတဲ့ဆိုတဲ့သတင်းမျိုးပဲမြင်ကျင်ကြားကျင်တတ်ကြတယ်ဒါကြောင့်ကိုနားရောက်လာတဲ့လူတိုင်းကိုမိတ်ဆွေစင်လို့မထင်လိုက်နဲ့လူတွေကိုရင်ပတ်ကြီးနဲ့ကြီးပဲမပေါင်းနဲ့အုံနှောင်းနဲ့စဉ်းစားတွေးခေါ်ပြီးမှပေါင်းတင်တဲ့မိတ်ဆွေ
မပေါင်းသင်းတဲ့မိတ်ဆွေဆိုတာကိုခွဲခြားပြီးပေါင်းတတ်ဖို့လိုတယ်ပတ်စံချွေတာတဲ့မိန်းမကိုလိုချင်သူခင်မမီတာကိုမညိုညင်နဲ့အိမ်တော်မှုနိုင်နေတဲ့မိန်းမကိုလိုချင်သူငွေမရှာနိုင်တာကိုမညိုညင်နဲ့ထပ်မြက်ပြီးအမိကိုကင်းတဲ့မိန်းမကိုလိုချင်သူ့ရဲ့အိမ်တော်မှုလေဟင်းတာကိုမညိုညင်နဲ့မင်းရဲ့တကားကိုအမြဲနားထောင်တဲ့မိန်းမကိုလိုချင်မင်းကိုပဲအမြဲမိကိုနေရကောင်းလားလို့မညိုညင်နဲ့လှတဲ့မိန်းမကိုလိုချင်သူ့ရဲ့အသုံးစရိတ်ကြီးမြတ်တာကိုမညိုညင်နဲ့အိမ်တော်တဲ့ဘဝမှာပြီးပြည့်စုံတဲ့မိန်းမဆိုတာမရှိဘူးဒါကြောင့်ကိုချစ်လို့ယူထားတဲ့မိန်းမရဲ့အားနည်းချက်အားသာချက်တိုင်းကိုလက်ခံပါကူညီပါဖေးမပါနှွေးထွေးစွာဆက်ဆံပါဒါမှမင်းတို့ရဲ့အိမ်တော်ရေးဟာတာယာချမ်းမြေတော့မှာပေါ့ဘယ်သူမှမင်းကိုပိုးကောင်းလာအောင်ပြောင်းလဲမပေးနိုင်ဘူးမင်းဘဝကိုအမှန်တကယ်ပြောင်းလဲပေးမယ့်အရာတွေကမင်းကိုယ်တိုင်လေ့လာစီပူခဲ့တဲ့ပညာတွေအတွေ့အကြုံတွေအချိန်ပေါင်းများစွာကြိုးစားရုန်းကန်ခဲ့တာတွေကပဲမင်းကိုပြောင်းလဲပေးနိုင်လိမ့်မယ်ဒါကြောင့်အောင်မြင်သူတွေစီကနေသင်ယူပါကိုလန်းကိုဖောက်နိုင်ဖို့ကြိုးစားပါလူငယ်တယောက်အတွက်အကြီးမားဆုံးခွန်အားနဲ့တတိယမစုံမနစ်ကြိုးစားခြင်းနဲ့ဝေဖန်မှုတွေကိုဂရုမစိုက်တတ်ခြင်းပဲတခြားသူတွေရဲ့အကြောင်းကိုမတွေးပါနဲ့ကိုအကြောင်းကိုတွေးပြီးကိုလှုပ်เสียရှိတာကိုပဲအကောင်းဆုံးလုပ်ပါဒါဆိုရင်မင်းလိုချင်တဲ့ပန်းနိုင်ကိုတေချာပေါက်ရောက်ပါလိမ့်မယ်ငွေရှိမှတော်ကျင်တာကိုငွေမျိုးလို့ခေါ်တယ်ရွှေရှိမှတော်ကျင်တာကိုရွှေမျိုးလို့ခေါ်တယ်ဆွေမျိုးအစ်စ်ဆိုတာသွေးသားတော်ဆက်ဖို့တက်ရင်ပတ်ချင်းနီးစပ်နေဖို့ပဲလိုတယ်မင်းအစင်မပြေနေတဲ့အချိန်မင်းမွဲနေတဲ့အချိန်မှာမင်းတီလာမှာမင်းဘဝမှာအပေါင်းအသင်းဘလောက်များများမိတ်ဆွေသစ်ကလက်ငါးချောင်းမပြေဘူးဆိုတာပဲလူတွေအားမနာလိုသိအားကြီးလာပြီဆိုရင်ကောက်ကျစ်လာတတ်ကြတယ်ကောက်ကျစ်တဲ့စိတ်အားကြီးလာပြီဆိုရင်ယုံမာတတ်လာကြတယ်ယုံမာတဲ့စိတ်အားကြီးလာပြီဆိုရင်ရက်ဆက်တက်လာကြတယ်ရက်ဆက်မှုတွေအားကြီးကြီးနဲ့လုပ်ပြီးရင်ကြောက်စိတ်ဝင်လာတတ်ကြတယ်ကြောက်စိတ်အားကြီးပြီဆိုရင်အယောင်ယောင်အမားမားလှုပ်လာကြတယ်အယောင်ယောင်အမားမားတွေလှုပ်ရင်းနဲ့နောက်ဆုံးပျက်စီးဆုံးရှုံးသွားကြတာပဲအိတ်တာမစ္စရိယဆိုတဲ့မနာလိုဝင်တိုတဲ့စိတ်ဟာအမှန်တကယ်ကိုပျက်စီးတတ်တဲ့စိတ်ပဲမနာလိုသိအားကြီးလာလို့ပျက်စီးချိန်တန်လာပြီဆိုရင်လည်းဘယ်လိုအဆောင်ဘယ်လိုရရာမျိုးအားမှမစွမ်းနိုင်မကယ်နိုင်တော့ပဲကျင်းသေးပျက်စီးကြရတာပဲအိမ်တော်ဦးစီးကောင်းတယောက်မှရှိနေရမယ့်အချက်၃ချက်နံပါတ်၁ကိုယ့်ရဲ့မိသားစုကိုကာကွယ်စောင့်ရှောက်နိုင်တဲ့စွမ်းအင်စိတ်ဓာတ်ခံယူချက်တွေရှိရမယ်ကိုယ့်ရဲ့မိသားစုကိုအရေးလိုမိုးပေးပြီးငါရှိသရွေ့ငါမိသားစုကိုဘယ်လိုလူမှမစော်ကားမနှောက်ယှက်စေရဘူးဘယ်လိုအနေအမျိုးမှမကြောက်ရောက်စေရဘူးဆိုတဲ့စိတ်ဓာတ်ခံယူချက်မျိုးနဲ့ကာကွယ်စောင့်ရှောက်တတ်တဲ့အိမ်တော်ဦးစီးကောင်းတယောက်ရှိတဲ့အိမ်ကိုတော်ယုံလူမစော်ကားမနှောက်ယှက်ရဲဘူးနံပါတ်2ငွေရှာနိုင်တဲ့အရေးချင်းနဲ့အတတ်ပညာတွေရှိရမယ်ငွေဆိုတာဘဝအတွက်မရှိမဖြစ်အရာဖြစ်တာကြောင့်အိမ်တော်ဦးစီးတယောက်ဟာမိသားစုကိုလိုလေသေးမရှိမတောင်းမတထားနိုင်မှုငွေရှာနိုင်တဲ့အရေးချင်းဒါမှမဟုတ်အတတ်ပညာရှိထားဖို့လိုတယ်နံပါတ်3နှွေးထွေးမှုနဲ့ချစ်ချင်းမြတ်တာတွေရှိရမယ်ဘလောက်ပဲပြည့်စုံချမ်းသာနေပါသေးချစ်ချင်းမြတ်တာနဲ့နှွေးထွေးမှုမရှိတဲ့အိမ်ဟာပျော်တရားကောင်းမှာမဟုတ်ဘူးလေဒါကြောင့်ကိုယ့်ရဲ့မိသားစုအပေါ်နှွေးထွေးပါချစ်ချင်းမြတ်တာကိုပြသပါဒီအချက်၃ချက်နဲ့ပြည့်စုံတဲ့အိမ်တော်ဦးစီးကောင်းတယောက်ရှိတဲ့အိမ်ဟာတာယာချမ်းမြေ့တဲ့တီရီကေဟာလေးဖြစ်နေပါလိမ့်မယ်